တရင်ပသက်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဂျီဆက်တရင်ချန်နယ်မှာဒီကနေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တရင်တက်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်တက်ဆက်မှုလေးကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မေတ္တာရပ်ခံအပ်ပါတယ်ခင်ဗျာအခုတကပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တရင်ကတော့မရီယာမျိုးပေါ်မှာလက်ဖေးဆိုင်ထိုင်နေတဲ့မျိုးနယ်အုပ်ချုပ်ရေးဘွဲဝင်ဘုံမူတန်းနိုင်စိုးပြတ်သက်ခံရပြီးတည်ဆုံတဲ့တရင်ကိုတင်ဆက်ပေးခြင်းပါတယ်မန္တလေးတိုင်းမရီယာမျိုးပေါ်မှာရှိတဲ့လက်ဖေးဆိုင်တစ်ဆိုင်မှာမျိုးနယ်စစ်ကောင်စီဘွဲဝင်ဗိုလ်မှူးတပ်နိုင်စုပြက်ကတ်ခံရပြီးတည်ဆုံသွားခဲ့တယ်လို့ဒေသနေပြည်သူတွေကရန်ကုန်ခေတ်တမီဒီယာကိုပြောကြားပါတယ်။ဒီကနေ့ဧပြီလ24ရက်နေ့မနက်ပိုင်းကမရီယာမျိုးပေါ်လက်ဖေးဆိုင်တစ်ဆိုင်မှာအကြမ်းဖက်စစ်ကောင်စီရဲ့မရီယာမျိုးနယ်မျိုးနယ်ကောင်စီဘွဲဝင်ဗိုလ်မှူးတပ်နိုင်စုထိုင်နေစဉ်တွင်တနက်သမားတချို့ကဝင်ရောက်ပြက်ကတ်သွားရမှာတည်ဆုံသွားခြင်းဖြစ်ကြောင်းဗိုလ်မှူးတပ်နိုင်စုပြက်ကတ်ခံရပြီးတဲ့နောက်ကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များကလုံခြုံရေးတင်းတင်းကြပ်ကြပ်စစ်ဆေးလျက်ရှိကြောင်းသိရပါတယ်။သူကတော့သိုးသွမ်းပြီးရက်ဆက်သူလို့နာမည်ကြီးနေတဲ့သူပါမရီယာမျိုးနဲ့သားတူပါပဲမရီယာကိုပြန်ပြီးတာဝန်ကျတာ၄လလောက်ပဲရှိသေးတယ်သူရောက်ပြီးမှရွာတွေကိုမီးရှို့တာလက်နဲ့ကြီးနဲ့ထိုးတာတွေပိုများလာတယ်လို့ဒေသနေပြည်သူတအူးကရန်ကုန်ခေတ်တဲ့မီဒီယာကိုပြောခဲ့ပါတယ်အဆိုပါတည်သွားတဲ့ဗိုလ်မှူးတပ်နိုင်စိုးက DSA ဘတ်စင်46ကျောင်းစင်တအူးဖြစ်ပြီးမရီယာမျိုးနဲ့တွင်ကိုတာဝန်ပေးခံရကရောက်ရှိလာခဲ့ပြီးတဲ့နောက်မရီယာမျိုးနဲ့တွင်စစ်ကြောင်းထိုးကလက်လက်မီးရှို့ခြင်းပါဝင်လက်နက်ကြီးများနဲ့ဂျေးဝါများကိုပြစ်ခတ်ခြင်းနဲ့ပြည်သူများကိုဖမ်းဆီးတပ်ဖြတ်ခြင်းတွေကြောင့်အပြစ်မဲ့ပြည်သူ20ခန့်တည်ဆုံးခဲ့တယ်လို့လည်းသိရပါတယ်နောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့မြင်းချမ်းမြို့နယ်ဂျီဝါမှာရှိတဲ့စစ်စခန်းကိုတိုက်ခိုက်သိမ်းပိုက်မှုမှာအကြမ်းဖက်စစ်ကောင်စီတပ်သား15ဦးသေဆုံးပြီး5ဦးအရှင်ဖမ်းမိခဲ့တဲ့ပြင်စစ်တင်းမောင်းနှစီနဲ့စစ်တပ်ကတပ်ဆွဲထားတဲ့နေရာများကိုတိုက်ခိုက်မှုမှာလည်းအကြမ်းဖက်စစ်သား4ဦးသေဆုံးခဲ့တဲ့သတင်းကိုတင်ဆက်ပေးကြပါတယ်။မန္တလေးတိုင်းမြင်းချမ်းမြို့နယ်ဂျီဝါမှာရှိတဲ့စစ်စခန်းကိုတော်လိုင်းတပ်ဖွဲ့များကတိုက်ခိုက်သိမ်းပိုက်ရမှာအကြမ်းဖက်စစ်ကောင်စီတပ်သား15ဦးသေဆုံးပြီး5ဦးအရှင်ဖမ်းမိခဲ့တယ်လို့မြင်းချမ်းခရိုင်တရင်အမှတ်နဲ့ MGN တိုက်ခါထံမှသိရပါတယ်။ ABLA 20ရင်းနှီးမှာမြင်းချမ်းမြို့နယ်မြောက်ဖက် ARI မြကန်းပေးမှာရှိတဲ့ဂျမ်းမက်စစ်သားနဲ့ပြူစော်တီ60ခန့်ထိုင်ချတပ်ဆွဲထားတဲ့ဂျီဝါကိုမြင်းချမ်းခရိုင်အမှတ်နဲ့တရင်နဲ့မဟာမိတ်တပ်ဖွဲ့များကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးတော့လက်နက်ခဲယံတချို့ကိုတင်းဆက်ရရှိခဲ့ကြောင်းသိရှိရပါတယ်။အဆိုပါထိတွေ့တိုက်ပွဲဟာအချိန်3နာရီခန့်ကြာမြင့်ခဲ့ပြီးစစ်သားနဲ့ပြူစော်တီ15ဦးသေဆုံးက5ဦးကိုအရှင်ဖမ်းဆီးနိုင်ခဲ့ကြောင်းအဆိုပါစကန်းကိုတော်လိုင်းရဲဘော်များကရှင်းလင်းရေးပြုလုပ်နေစဉ်တွင်စမိတ်ကုံရင်းနှက်စစ်ကမ်းမှစစ်တင်းဘောနှင့်တပ်ခုများရောက်ရှိလာတာကြောင့်ပြန်လည်ဆုတ်ခွာခဲ့ရတယ်လို့သိရပါတယ်။အဆိုပါတိုက်ပွဲမှာမြင်းချမ်းခရိုင်အမှတ်နှစ်တရင်ကစစ်စင်ရေးရရှိရဲဘော်အာကမင်းမြင်းမြတ်စွာအသက်ပေးလူခဲ့ရပြီးတော့ရဲဘော်လေးဦးမစိုးရင်ရာဒဏ်ရာရရှိခဲ့ကြောင်းလည်းသိရပါတယ်။အကြမ်းစစ်ကောင်စီတပ်ထမှ60မမထိုင်ပြောင်းတက်လက်အပါဝင်60မမဘုံဒီကိုလုံး MA3 နက်လက်နဲ့ 5.56G 125000တောင်းတို့ကိုတင်းဆက်ရရှိခဲ့ကြောင်းသိရပါတယ်။ဗလာဒူ ABLA 20ရက်နေ့မနက်9နာရီခွဲခန့်မှာလည်းမြင်းချမ်းမြို့နယ်မှာရှိတဲ့ဂျမက်စစ်တပ်ရဲ့အထိုင်တရင်ဖြစ်တဲ့ခမရ15စမိတ်ကုံရေနက်စိတ်ကမ်းမှာရှိတဲ့စစ်တင်းမောနစီနဲ့စစ်တပ်အထိုင်ယုံပါဝင်စမိတ်ကုံမျိုးပေါ်မှာရှိတဲ့စစ်တပ်အထိုင်စကမ်းများကိုတော်လိုင်းတပ်ဖွဲ့များကရှော့တိုက်တုံးများဒရုန်းများနဲ့ပစ်ကတ်ပုံကျဲတိုက်ခိုက်ခဲ့ရမှာဂျမက်စစ်တပ်ဘက်ကရရှိတဦးပါဝင်စစ်သား၄ဦးသေဆုံးခဲ့ကြောင်းသိရပါတယ်အဆိုပါတိုက်ခိုက်မှုကိုမြင်းချမ်းခရိုင်အမှတ်နှစ်တရင် PDF တလုံးမြင်းချမ်းတိုက်ကမြင်းချမ်း Ranger MGN21 မြင်းချမ်းခရိုင်အမှတ်3တရင် Barmex Gorilla 4 BGM မြင်းချမ်း Desertway Drone Strike CDSOM 001 Drone တပွဲမြင်းချမ်းဒိန်ဂျာ Dynamite နဲ့မိုင်းရစာနီအဖွဲ့တို့ကပူးပေါင်းပြီးလုံဆောင်ခဲ့တယ်လို့သိရပါတယ်ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့တရင်ကတော့ Bangladesh ကိုထွက်ပြေးခဲ့တဲ့စစ်ကောင်စီတပ်သားများကိုမြန်မာနိုင်ငံသို့ပြန်လည်ပို့ဆောင်ပေးမှုတို့အကြမ်းဖက်စစ်ကောင်စီကလည်းချင်းချထားတဲ့ Bangladesh နိုင်ငံသား153ဦးကိုထောင်ကနေပြန်လည်ပို့ပြီးတော့ Bangladesh နိုင်ငံကိုပြန်ပို့ပေးတဲ့တရင်ကိုတင်ဆက်ပေးခြင်းပါတယ် Bangladesh ကိုထွက်ပြေးတဲ့စစ်ကောင်စီတပ်သားများကိုမြန်မာနိုင်ငံသို့ Bangladesh အစိုးရကပြန်လည်ပို့ပေးမှုတို့စစ်ကောင်စီကလည်းချင်းချထားတဲ့ Bangladesh နိုင်ငံသား153ဦးကိုထောင်ကနေပြန်လည်ပို့ပြီးတော့ Bangladesh နိုင်ငံကိုပြန်လည်ပို့ဆောင်လိုက်တယ်လို့ Bangladesh မှာလာတဲ့သတင်းများအရသိရှိရပါတယ် ABLA 24ရက်နေ့မှာမြန်မာနိုင်ငံတော်ကချင်းထောင်များမှာချင်းချခံနေရတဲ့ Bangladesh နိုင်ငံသား153ဦးကိုစစ်ကောင်စီကချင်းနှွေးမြေရှိတဲ့စစ်တင်းမောင်းနဲ့ Bangladesh နိုင်ငံကိုပြန်လည်ပို့ဆောင်လိုက်ပြီးဖြစ်ကြောင်းအဆိုပါစစ်တင်းမောင်းဟာ Bangladesh နိုင်ငံသားများကိုပို့ဆောင်ပြီးအပြန်ခရီးမှာ Bangladesh ကိုရောက်ရှိထွက်ပြေးခဲ့ကြတဲ့မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်254ဦးကိုပြန်လည်ခေါ်ဆောင်လာမှာဖြစ်တယ်လို့သိရပါတယ်မြန်မာစစ်ကောင်စီကပြန်လည်ပို့ဆောင်လိုက်တဲ့ Bangladesh နိုင်ငံသား153ဦးထဲမှာကော်ပဇားခရိုင်မှာ129ဦး ဘန္နာဘန်ခရိုင်မှာ30ဦးရန်ကမ်းမတီခရိုင်မှာ9ဦးပါဝင်ချားခရိုင်များမှာ2ဦးစီဖြစ်ကြောင်းစစ်တွေ့အချင်းထောက်မှာအချင်းကျခံနေရတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသား144ဦးနဲ့အမှုရင်ဆိုင်နေဆဲဘင်္ဂလားဒေ့ရှ်နိုင်ငံသား29ဦးတို့ကိုအကြမ်းဖက်စစ်ကောင်စီကပြန်လည်လွှတ်ပေးခြင်းဖြစ်တယ်လို့သိရပါတယ်။လက်ရှိမှာဘင်္ဂလားဒေ့ရှ်နိုင်ငံတဲသို့မြန်မာနိုင်ငံမှဒုတိယတုပ်ဖြစ်ထွက်ပြေးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်စုစုပေါင်း254ဦးရှိနေပြီဖြစ်ကြောင်းယခုနှစ်စမိုင်းမှာပထမတုပ်ဖြစ်မြန်မာစစ်ကောင်စီတပ်ဖွဲ့ဘက်မှတပ်ဖွဲ့ဝင်330ဦးဘင်္ဂလားဒေ့ရှ်ကိုထွက်ပြေးခဲ့ကြပြီးတော့၎င်းတို့အားလုံးကိုဖေဖော်ဝါရီလ15ရက်နေ့မှာမြန်မာနိုင်ငံသို့ဘင်္ဂလားဒေ့ရှ်အစိုးရကပြန်လည်ပို့ဆောင်ခဲ့ပြီဖြစ်ကြောင်းသိရပါတယ်။နောက်ထပ်တမန်တင်ဆက်ပေးခြင်းတဲ့တရင်ကတော့ဘိုချက်တူနဲ့ BGKNA ခေါင်းဆောင်နှစ်ဦးကိုတရုတ်ရဲ့ဂျာပြန်လုပ်ငန်းမှာအဓိကပါဝင်နေတယ်လို့ USIP ပြောဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။
ပြင်းပြင်းနဲ့မြောက်ရီခိုင်နဲ့ရှေကုတ်ကိုမျိုးရင်းဒါဇင်နဲ့ချီတရှိတဲ့တရုတ်ကိုင်းရဲ့ဂျာပြန်ကော်အွန်လိုင်းငွေလိမ်လုပ်ငန်းကအဓိကပါဝင်သူတွေထဲမှာပြင်းပြင်းနဲ့နေကြောင်းဆောင်တဲ့ BGF ခေါင်းဆောင်3ဦးပါဝင်တယ်လို့ United States Institute of Peace USIP ဖွဲ့ကဆိုထားပါတယ်အဲ့ဒီခေါင်းဆောင်3ဦးဟာယခင် BGF လက်ရှိ KN National Army ရဲ့ခေါင်းဆောင်ဗိုလ်မှူးကြီးစောချစ်သူပါဝင်ဒုတိယဗိုလ်မှူးကြီးစောမုတ်တုံနဲ့ဗိုလ်မှူးတင်ဝင်းတို့ဖြစ်တယ်လို့ American ချေဆိုင် USIP ကရေးထားပါတယ်သူတို့တွေဟာတရုတ်ရာဇဝတ်ကိုင်းနေရဲ့ဂျာပြန်လုပ်ငန်းတို့ရဲ့လျှက်စစ်မှုရရှိမှုနဲ့ထိုင်းနိုင်ငံမှာအင်တာနက်လိုင်းများရရှိမှုကိုစီစဉ်ဆောင်ရွက်ပေးတယ်လို့USIP က AB 22ရက်နေ့ထုတ်ဆောင်ပါတပုတ်မှာဖော်ပြထားပါတယ်။ USIP ဟာနိုင်ငံတကာမူဝါဒဆိုင်ရာလေးလာရေးပါဝင်သုတေသနလုပ်ငန်းများတင်းနှန်းနဲ့သုံးသက်ချက်ဆောင်ပါများပြုစုဆောင်ရွက်နေတဲ့အမေရိကန်ခြေစိုက်ဖွဲ့စည်းတစ်ခုလည်းဖြစ်ပါတယ်။ကရင်ပြည်နယ်မြောက်ရီမြို့နယ်နဲ့ရှေကုတ်ကိုမြို့မှာရှိတဲ့ကြားဖြတ်ငွေလိမ်ကိုင်းများလူကုန်ကူးမှုပါဝင်မူရစ်စေဝါနဲ့ကာစီနိုလောင်းကစားလုပ်ငန်းများအကြောင်းကိုလည်းစုံစမ်းပေါ်ထုတ်ရေးသားလျက်ရှိနေပါတယ်။ဗိုလ်မှူးကြီးစောချစ်သူနဲ့ဗိုလ်မှူးတင်ဝင်းတို့ဟာကြားဖြတ်လုပ်ငန်းတို့ကလက်ခံနေရာချပေးတာတွေလုံခြုံရေးကာကွယ်ယူပေးတာနဲ့တခြားကူညီပေးတာတွေလှုပ်ဆောင်နေပြီးတော့မြောက်ရီမြို့နယ်နဲ့ရှေကုတ်ကိုမြို့ကကြားဖြတ်ဆန္ဒများဖြစ်ကြတဲ့ချင်းစင်းဟန်ရှမ်းနဲ့ဒေါဖန်ဟိုင်တို့မှအကျိုးမြတ်ခန်းစားခွင့်ရရှိနေတယ်လို့ဆိုပါတယ်။အဲဒီကြားဖြတ်ငွေလိမ်ကိုင်းတွေဟာယခင်ကိုကန့်နေကြဆောင်တက်ရဲ့ကိုကန့် BGF Fully Light Group ဘက်ကလောက်ကန်ဆောင်ရွက်နေတယ်လို့ USIP ကဆိုထားပါတယ်။အဆိုပါကိုကန့်ဘွဲ့ရဲ့ထိန်းချုပ်မှုအောက်မှာနာမည်ဆိုးနဲ့လူတီများတဲ့ KK Pad Project ရှိပြီးအဲဒီ Project ဟာငွေလိမ်လုပ်ငန်းအကြီးအကျယ်ကိုလှုပ်ဆောင်နေပြီးတော့အမေရိကန်နိုင်ငံသားတွေကိုပြစ်မှတ်ထားနေတယ်လို့ဆိုပါတယ်။ဒါပြင်ဒုတိယပုံမူကြီးစောမုတ်တုံရဲ့ထိန်းချုပ်မှုအောက်မှာတော့ဝန်ကောင်ခင်းနဲ့ဒမ်းမိတ်ဆောင်ဆိုတဲ့ကြားဖြတ်လုပ်ငန်းစင်တာတွေရှိတယ်လို့ဆိုပါတယ်။ဒါပြင်ပုံမူတုံဟာ KK Pad Project မှာလည်းပါဝင်ပတ်သက်မှုရှိတယ်လို့လည်းဆိုပါတယ်။ဒါပြင်တရားမဝင်ကာစီနိုလောင်းကစားလုပ်ငန်းမှာပါဝင်ပတ်သက်သူနောက်တဦးကတော့ DKPA ကစိုင်းကြော်လာဖြစ်တယ်လို့ဆိုပါတယ်။သူဟာရှမ်းပြည်နယ်မြောက်ပိုင်းကနေကရင်ပြည်နယ်ကိုပြောင်းရွှေ့လာသူဖြစ်ပြီးတော့ရခိုင်ကရာဇဝဲမှုကျူးလွန်ခဲ့တဲ့မှတ်တမ်းမှတ်ရရှိသူဖြစ်တယ်လို့ USIP ကဆိုပါတယ်။သူဟာ2019ခုနှစ်နှစ်လည်ထိဗိုလ်မှူးချုပ်ရာထူးနဲ့ DKPA ခေါင်းဆောင်ဖြစ်ရှိနေခဲ့ကြောင်းသိရပါတယ်။စိုင်းကြော်လာဟာတရုတ်မှဖိအားကိုင်းဖြစ်တဲ့ Trans Asia International Company ဖွဲ့နဲ့တွဲပတ်ပြီးတော့ဒီချန်ဆောင်ဆိုတဲ့ကာစီနိုလောင်းကစားရုံကို2019ခုနှစ်မှာစတင်ကောင်းထည်ပေါ်ခဲ့ပါတယ်။အဆိုပါလုပ်ငန်းဟာတောင်ရင်မြေကမ်းပေါ်မှာတည်ရှိပြီးတော့ထိုင်းနိုင်ငံဘက်ဆိုရင်ဝက်ချောင်းကိပ်နဲ့နီးစပ်တယ်လို့ဆိုပါတယ်။အဲဒီနေရာမှာ2023ခုနှစ်အတွင်းမှာလုပ်ငန်းတွေအကြီးအကျယ်တိုးချဲ့ထားပြီးတော့2023ခုနှစ်နောက်ပိုင်းမှာတရုတ်ရာဇဝတ်ကိုင်းသားတွေကျင်လည်တဲ့နေရာဖြစ်လာခဲ့ပါတယ်။ဒါပြင်ကရင်မျိုးသားစည်းရုံး KNU ရဲ့ကာကွယ်ရေးဌာနမှဟောင်းဘရိုရောဂျာခင်ဟာလည်းဂျာပြန်ငွေလင်ကိုင်းတွေလောက်ကိုင်းနေတဲ့ Huana Project စီမံကိန်းမှာအဓိကပါဝင်ပတ်သက်သူဖြစ်တယ်လို့ USIP ကဆိုပါတယ်။အဲဒီစီမံကိန်းမှာ BGF ကဗိုလ်မှူးတင်ဝင်လည်းပါဝင်ပတ်သက်တယ်လို့ဆိုပါတယ်။ကရင်ပြည်နယ်ကဂျာပြန်ငွေလင်လုပ်ငန်းအများစုဟာဗိုလ်မှူးကြီးစောချစ်သူထိန်းချုပ်တဲ့နေမြေတွေမှာရှိနေပါတယ်။စောချစ်သူဟာ KNU ကဂျိုးပန်တိုက်ရုံနေတဲ့ကရင်လူမျိုးတွေရဲ့ကိုယ်ပိုင်အုပ်ချုပ်ရရှိရေးနဲ့ဒီမိုကရေစီရရှိရေးတွေကိုတိတ်လေးထားဖို့မရှိဘဲနဲ့ရာဇဝမှုလုပ်ငန်းကနေကြိုးမြားရဖို့အတွက်ပဲအာယုံဆိုင်နေသူလို့ USIP ကဆိုထားပါတယ်။ငွေကြေးတောင်းတင်ပြီးတိုက်ခိုက်ရေးတပ်သားအင်အား1000ကျော်ပိုင်ဆိုင်ထားတဲ့ KNA ရဲ့ခေါင်းဆောင်စောချစ်သူရောအကြမ်းမဲ့စစ်ကောင်စီကပါစီးရေးပြိပကမဖြစ်ချင်ဘူးလို့ USIP ကတုံ့တက်ပါတယ်။ BGF KNA ရဲ့ရွှေကုတ်ကိုစီမံကိန်းကနေရရှိတဲ့အမေရိကန်ဒေါ်လာ192တန်နှစ်စဉ်ဝင်ငွေရဲ့50ရာခိုင်နှုန်းကိုမြန်မာစစ်တပ်ကလည်းဝင်မြခန်းစားခွင့်ရနေတယ်လို့ဆိုပါတယ်။ရှမ်းပြည်နယ်ကိုကန့်ဒေသကဂျာပြန်ငွေလိမ်လုပ်ငန်းနှိမ့်နှင်းရေးတို့အတွက်တရုတ်ရဲ့ဘီအားပေးမှုဟာကရင်ပြည်နယ်ဂျာပြန်လုပ်ငန်းမှာပါဝင်ပတ်သက်နေတဲ့ဗိုလ်မှူးကြီးစောချစ်သူဦးဆောင်တဲ့ကရင်ပြည်နယ်နေကြားဆောင်တဲ့ BGF ပေါ်တမျိုးတပုံတက်ရောက်မှုရှိလာနိုင်မလားဆိုတဲ့တွေးခေါ်မှုမျိုးရှိစေပါတယ်။ဒါ့အပြင်လည်းရှမ်းပြည်နယ်ကလုံဆောင်မှုမျိုးမလုပ်ဘဲနဲ့ဂျာပြန်လုပ်ငန်းမှာပါဝင်နေတဲ့နေကြားဆောင်တက်ခေါင်းဆောင်တွေနဲ့ခြားသူတွေကိုတရုတ်ကဖမ်းဝင်ရန်ထုတ်ထားတာမရှိသေးဘူးလို့ဆိုပါတယ်။လက်ရှိစည်ရေးတင်းမာနေတဲ့မြားရီမျိုးအပါဝင်မြားရီမျိုးနယ်အတွင်းမှာလက်နက်ကင်ဖွဲ့ပေါင်းစုံရှိနေတာကြောင့်မြားရီမျိုးနယ်ဟာတရားမဝင်ဂျာပြန်စီးပွားရေးလုပ်ငန်းကိုတိုက်ပြတ်နှိမ်နင်းရမှာခက်ခဲရှုပ်ထွေးနေပါတယ်။ဖြစ်နိုင်တာတစ်ခုကတော့နိုင်ငံတကာအနေနဲ့ဂျာပြန်လုပ်ငန်းတိုက်ပြတ်ရေးမှာကူညီဖို့သဘောထားရှိတဲ့ဖွဲ့စည်းတွေနဲ့တောင်မြားရီမျိုးကုန်သွယ်ရေးစုံကိုပြန်လည်လက်ပတ်တင်တယ်လို့ USIP ကထောက်ပြပါတယ်။ဒါ့အပြင် KNU တာလင်တင်းတော်တဲ့မိဖက်အဖွဲ့စီဖြစ်နိုင်တယ်လို့ USIP ကဆိုပါတယ်။ဒါ့အပြင်ရှမ်းတရုတ်နယ်စပ်ကဂျာပြန်လုပ်ငန်းရှင်းလင်းခဲ့တယ်လို့ကရင်ပြည်နယ်မှာထင်ရှားတဲ့ရာဇဝတ်မှုကျူးလွန်သူတွေကိုဖမ်းဝင်ရန်ထုတ်ဖို့တရုတ်ကိုတိုက်တွန်းတင်တယ်လို့ USIP ကဆိုထားပါတယ်။အဲဒီနောက်မြားရီတိုက်ပွဲကြောင့်မြေပြင်မှာပြောင်းလဲတွေအများကြီးဖြစ်သွားကြောင်းကိုစင်တော်နိုင်မှခုလိုရေးသားပေါ်ပြထားပါတယ်။ KNU ဟာ BGF တခုတည်းနဲ့ညှိနှိုင်းနေရတာမဟုတ်ပါဘူး။တပတ်မှာထိုင်းဆိုရရဲ့ဖိအားကိုပါရင်ဆိုင်နေရပါတယ်။မြောက်ပိုင်းဘွဲတွေတရုတ်ကိုမလွန်ဆန်နိုင်တယ်လို့မျိုး KNU ကလည်းထိုင်းဆိုရကိုစန့်ကျင်ပြီးလုပ်ဖို့ကတော်တော်ခက်ပါတယ်။ထိုင်းဘက်ကတော့ရှင်းပါတယ်။သူတို့နယ်စပ်မျိုးတွေနဲ့ဆက်ဆက်နေတဲ့ဒေသမှာစစ်ပွဲတွေဖြစ်တာမကြိုက်ဘူး။ကုတန်ရောင်းဝယ်ရက်သွားမှာစစ်ပေးရှောင်တွေအများကြီးလက်ခံရမှာနဲ့အမျိုးကြီးတွေကြော်ပြီးကြားလာမှာတွေကိုမလိုလားပါဘူး။ဒီကနေ့ဆိုရင်မဲဆောက်ကိုထိုင်းဝင်ကြီးချုပ်လာပါတယ်။ဒီလိုချင်းနေမှာကိုဘက်ကန်ကတနက်တန်ထွက်မနေဘူးဘလောက်တောင်ဖိအားပေးခဲ့မလဲဆိုတာမှန်းလို့ရပါတယ်။စိုင်းထားတဲ့ KNL တက်တီတောင်ဒေါနာတောင်ပဲခဏပြန်ဆုပ်ပေးလိုက်ရပါတယ်။စကုတက်လာတဲ့စကားဆစစ်ကြောင်းကိုတားဖို့လို့တော့သတင်းတွေလွှင့်လာတွေ့ပါတယ်။နေကုန်ကနေရကငကိုကလေးကကိုဘက်ကတက်ဆွဲထားတာမဟုတ်ပါဘူး။မြေပြင်နေသားကလည်းဗျူဟာမကျတဲ့နေရာမို့လို့စကားတွေကိုမောင်းထုတ်ပြီးတော့ဒီတိုင်းပြစ်ထားခဲ့တာပါ။ဘယ်သူမှတိမ်မထားပါဘူး။အဲ့ဒီမှာ BGF နဲ့ညှိပြီးလုံးနေတဲ့စကန်ဝင်းနဲ့ကိုအလံလာတင်နေ။ပြန်ရသွားတယ်ပြောရအောင်ဘသူကမှအဲ့ဒီနေရာကိုတင်းထားတာမဟုတ်တလို့။တရားထိတ်ကစခအကုံလုံးကလည်းအဲ့ဒီထဲကိုပြန်မလာရဲဘူး။အလံလာတင်တာတောင်စခ6ကောင်ကို BGF ကားနဲ့ခေါ်လာပြီးတော့အလံတင်တပ်ပုံရိုက်သွားတာ။လောလောဆယ်ထိမြောက်ရီကစခစားတွေလက်ထဲမှာမရှိတလို့ KNL နဲ့ PDF တွေလက်ထဲမှာလည်းရှိမနေဘူး။
အဓိကကတော့ BGF ကပဲချဲ့လင်းနေတာစောချစ်သူကလက်တလုံးမှာစကားဆဆီကရော KNU နဲ့ဒေါ်လန်ရေးဆိုးရတဲ့ဆီကရောထိုင်းဆိုးရဆီကပါ BR တွေကိုရင်ဆိုင်နေရပြီးတော့ဘယ်ဘက်ကမှအပြီးမရင်ပဲခွာထိုင်နေတာပါဒီလိုများရိတိုက်ပွဲတွေကြောင့်မြေပြင်မှာပြောင်းလဲတွေအများကြီးဖြစ်သွားခဲ့ပါတယ်အဓိကအမြတ်ထွက်ခဲ့သူကတော့စောချစ်သူရဲ့ BGF တက်ဖြစ်လဲ KNA တက်တွေပါ KNA ဟာမြားရီကိုအပြီးပိုင်အုပ်ချုပ်ခွင့်ရသွားပါတယ်မနေ့ကစောချစ်သူကိုစေယုံကပြန်ဆင်းလာတဲ့ဆိုးဝင်းကဒိုင်းရိုက်ဆက်သွယ်ညှိနှိုင်းပြီးတော့အချက်လေးချက်တောင်းဆိုခဲ့တယ်လို့သတင်းရပါတယ်အတူတူပြောရရင်တော့နံပါတ်1ကမြားရီမှာတိုက်ပွဲတွေမဖြစ်အောင်ထိန်းပြီးဘေးကင်းနဲ့ safe zone ကုန်သွယ်ရေးဆောင်ဖြစ်အောင်ထားပေးဖို့နံပါတ်2ကမြားရီမြို့အုပ်ချုပ်ရေးကို KNA ကအပြေးဝတာဝန်ယူပြီးတော့နှစ်ခုငါတက်ကိုသူနေရာသူပြန်နေခွင့်ပေးဖို့နံပါတ်3ကတော့တရားနှစ်မှာကောက်ခွန်အပါဝင်လာဝကတွေပြန်ထိုင်ခွင့်ပြုဖို့နံပါတ်4ကအခြေအနေကိုရပ်ပိုင်းတွင်ပုံမှန်တိုင်းဖြစ်အောင်ထိန်းပေးဖို့ဆိုတဲ့ချက်တွေပဲဖြစ်ပါတယ်ဒီနေရာမှာတခုသတိပြုရမှာကစကားစကား KNA ကိုသူတို့လက်အောက်ခံအနေနဲ့မိန်ပေးတာမျိုးမဟုတ်ဘဲနဲ့တပ်ပါတီဖွဲ့စည်းတခုအနေနဲ့ကြားဝင်ပေးဖို့တောင်းဆိုတဲ့ပုံစံမျိုးဖြစ်ပါတယ်စခွေးဝါဒဖြန့်မီဒီယာတွေရေးနေတယ်လို့မြားရီကိုစကားစနဲ့ BG ကပေါင်းပြီးထိန်းချုပ်တယ်ဆိုတာမဟုတ်ပါဘူး KNL လက်ကိုမြားရီကိုအပီးအပ်လိုက်ရတာပါစကားစရဲ့နှစ်ခွန်ငါလို့တတ်တောင်သူတို့ခွင့်ပြုချက်နဲ့မှနေရာရွှေ့ပြောင်းရတာပါအရာကကိုတူကကောင်းတလားမေးရင်ကောင်းတာလည်းရှိတယ်မကောင်းတာလည်းရှိတယ်မကောင်းတာကတော့အသက်တွေစည်းခဲ့ပြီးအကြီးကျယ်တိုက်ခဲ့ပြီးတော့မှပိုင်ပိုင်နိုင်နိုင်မရလိုက်တာပါကောင်းတာတခုကတော့စကားဆကမြားဝရီကိုအပီးပိုင်လက်လွတ်လိုက်ရတာပါတင်ငန်းကြီးနောင်ကရင်းသုံးရင်းစလုံးပြုတ်သွားပြီးတော့မြားဝရီမျိုးဆောင်တက်တောင်နေဆက်တရားအောင်သွားပုံးနေရတဲ့ဖြစ်ရက်ကလည်းကဘာတိတဲ့ကိစ္စကြီးဖြစ်သွားပါပြီဒါပေမဲ့ KNA ရှိနေတာဟာစကားဆအုပ်ချုပ်နေတာနဲ့တူတူပဲမဟုတ်ဘူးလားလို့မေးเสียရရှိပါတယ်မြင်တာအောင်ပြောရရင် KNA တဖြစ်လဲ BGS ဆိုတော့အရင်ကတည်းကဒေါ်လာရင်းအင်အားစုတွေလက်နဲ့ခဲရန်ရရှိရာရင်းမြစ်တွေကတခုပဲပြီးတော့ကိုလူတွေကိုစကားဆလက်ထဲအပ်တာလေဒီကောင်နေပဲသူတို့ကမိစားတစ်ဖက်ရင်မုတ်တစ်ဖက်နဲ့တပ်ပါတီလုံနေတာဒေါ်လာရင်းစာကတည်းကခူးချိန်ထိပါပဲဟိုးရင်ရှမ်းမြောက်တိုက်ပွဲတွေရခိုင်ကိစ္စတွေကတည်းကကျွန်တော်အမြဲပြောပါတယ်အီယာအိုတွေရဲ့အောင်မြင်မှုကကျွန်တော်တို့ရဲ့အောင်မြင်မှုပဲဒါပေမဲ့ဆုံးဖြတ်နောက်ဆုံးတိုက်ပွဲကကိုပတာပဲတိုက်ရမှာပါဘယ်အီယာကမှရန်ကုန်နဲ့နေပြည်တော်ကိုတက်သိမ်းပေးလိမ့်မယ်လို့မထင်ပါနဲ့သူတို့နဲ့ကျွန်တော်တို့ကကိုင်းကျွန်းမီကျွန်းကိုင်းမီပြန်လည်လိုအပ်နေကြတာသူတို့မပါရင်တော်လန်ရေးကခုလောက်ထိရောက်ရှိလာဖို့မရှိသလိုကျွန်တော်တို့တော်လန်ရေးမရှိရင်လည်းသူတို့လည်းခုလောက်အောင်မြင်မှာမဟုတ်ပါဘူး။ဘာကြောင့်သူတို့ကိုလိုအပ်ရတယ်လဲဆိုရင်ကျွန်တော်တို့မှလူဝင်အားနဲ့တော်လန်ချင်းစိတ်ပဲရှိပါတယ်။လက်နက်ခဲရန်စစ်ပညာနဲ့စုံမိုးနေမြေတွေကစအီယာအိုတွေစီကပဲကိုညီယူရတာပါ။ပြီးတော့သူတို့နေမြေပိုင်ဆိုင်မှုတွေချက်ပြန့်လာလေလေကျွန်တော်တို့ပြည်မတော်လန်ရေးအတွက် logistic လမ်းကြောင်းပိုကောင်းလေပါပဲ။ဒါကြောင့်သူတို့ရဲ့နေမြေသိမ်းတိုက်ပွဲတွေမှာ PDF တွေကအင်တိုက်အားတိုက်ဝင်ပြီးတိုက်နေကြတာပါ။အလကားတက်တက်အသေးခံပေးနေကြတာတော့မဟုတ်ပါဘူး။သူတို့မတိုက်ရင်တောင်ကိုပတာတိုက်ယူရမှာပါ။ပြီးတော့အလဲပိုင်းကအဖွဲ့တွေကိုထင်သေးလို့ပြောတာမဟုတ်ပါဘူး။ဘဲစစ်ပွဲကမှအလဲကားဖောက်တိုက်ပြီးနိုင်သွားတယ်ဆိုတာမျိုးမရှိပါဘူး။မြေပြန့်ဒေသဆိုတာရင်ရန်နေရလက်နက်ကြီးတွေနဲ့အင်အားအလုံးရင်ဝိုင်းတိုက်ရင်တောင်းခံဖို့ခက်ခဲပါတယ်။ကောလင်းကိုပြန်ဆုပ်လိုက်ရတာဟာဥပမာပါပဲ။အီယာအိုတွေရဲ့နေမြေတွေကြတော့တောတွေတောင်တွေတဘာဝဓာတ်ဆီတွေရှိတဲ့ပြင်တနမန်ကြီးရာဓာတ်ဆီတွေပါရှိနေပါတယ်။ဒါကြောင့်နေမြေသိမ်းယူစိုးမိုးနိုင်ဖို့ပိုနည်းဆက်ပါတယ်။နေဆက်မြင်းတစ်ချောက်ကိုနေမြေစိုးမိုးပြီးတော့ L of C လမ်းကြောင်းတွေကိုခိုင်းခိုင်းမာမာတိစောက်ပြီးမှအလဲပိုင်းလွင့်ပြင်ဒေသကိုတည်တည်ချာချာဆစ်ပြင်လို့ရမှာပါ။ဒါကြောင့်လေပိုင်းဖွဲတွေကိုဆက်ပြီးရပ်တည်နိုင်အောင်ထောက်ပံ့ရတယ်လို့တဘာမှအီယာအိုဒေသချေဆိုင် PDF တရင်တွေကိုလည်းတည်ချာဆစ်ပြင်နေကြရပါတယ်။အီယာအိုတွေရဲ့အောင်ပွဲကကိုရီအောင်ပွဲတွေထောက်ပံ့လို့သာတွေးကြည့်ပါ။သူတို့နေမြေလူတာကို PDF တွေကြားကတက်ပေးနေရတယ်လို့မတွေးပါနဲ့။နောက်ဆုံးနေပြီးတော့မှအောင်ပွဲခံကြရမှာကလည်းအဲ့ဒီဗမာ PDF တွေပါပဲဆိုပြီးရေးသားထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလို့ဆုံးထိနားဆင်ခဲ့ကြတဲ့သတင်းပိတ်သက်များကိုကျေးဇူးတို့ပဲတင်ရှိပါတယ်။နောက်ထပ်ပြည်တွင်းပြပါသတင်းတော်လိုင်းဘတ်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ။